မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင် Microsoft Excel မှာရန်အသုံးဝင်တဲ့ Cell Reference Type 3မျိုးအကြောင်းကိုကျွန်တော်ဒီရဲ့သင်ခန်းစာလေးမှာမျှဝေပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ Excel နဲ့စာရင်းတွေလုပ်တဲ့အခါမှာသက်ဆိုင်ရာ formula တွေတွက်ချက်ပြီးတော့မှအသုံးပြုကြတယ်ဒီလိုမျိုးကျွန်တော်တို့က formula တွေတွက်တဲ့အခါမှာပထမဆုံး cell ခွက်တစ်ခွက်ကိုပဲ formula တွက်ပြီးတော့ကျန်တဲ့ cell ခွက်လေးတွေတော့ကျွန်တော်တို့က auto fill ဆွဲချကြပါတယ်ဒါလေးတွေကတော့ကျွန်တော်တို့အားလုံးလည်းသိပြီးသားလေးဖြစ်နေလောက်မှာပါကျွန်တော်တို့ cell ခွက်တစ်ခွက်ချင်းစီတိုင်းကိုသက်ဆိုင်ရာ formula လေးလိုက်ပြီးတော့မှမတွက်နေတော့ဘဲနဲ့ပထမဆုံးတစ်ခွက်ကိုပဲသက်ဆိုင်ရာ formula လေးတွက်ပြီးတော့ကျန်နေတဲ့ cell ခွက်လေးတွေကိုတော့ auto fill ဆွဲချကြတာများပါတယ်ဒီလိုမျိုး auto fill ဆွဲချတဲ့အခါမှာကျွန်တော်တို့ cell reference type 3မျိုးအကြောင်းကိုကောင်းကောင်းနားလည်ထားတယ်ဆိုရင်ကိုယ့်ရဲ့လုပ်ငန်းခွင်မှာပို့ပြီးတော့မှအလုပ်လုပ်ရတာလွယ်ကူမြန်ဆန်စေမှာကျွန်တော်တို့ဖြစ်ပါတယ်ဒီတော့ဒီရဲ့သင်ခန်းစာလေးကကျွန်တော်တို့ cell reference type 3မျိုးဖြစ်တဲ့အတွက်ဒီသင်ခန်းစာလေးကိုနမူနာပြပေးဖို့ရာအတွက်ကျွန်တော် Excel စာရင်း file လေးလုပ်ထားတဲ့ file လေးကိုတစ်ချက်လောက်ဖွင့်လိုက်ပါမယ်အခုကျွန်တော်တို့က Excel ထဲမှာ reference type 3မျိုးအကြောင်းဖြစ်ပါတယ် reference type 3မျိုးကတော့ကျွန်တော်တို့ related reference ရဲ့ absolute reference ရဲ့ made reference ရဲ့ဆိုပြီးတော့မှကျွန်တော်တို့reference type 3မျိုးကျွန်တော်တို့ရှိပါတယ်ဒီတော့ related reference ဆိုတာကကျွန်တော်တို့ဘယ်လိုမျိုးတွေလုပ်လဲ absolute reference ဆိုတာကဘယ်လိုမျိုးတွေလုပ်လဲ made reference ဆိုတာကဘယ်လိုမျိုးတွေလုပ်လဲဆိုတာလေးတွေကိုကျွန်တော်တို့ကောင်းကောင်းနားလည်သဘောပေါက်ကျွန်တော်ဒီရဲ့သင်ခန်းစာလေးမှာမျှဝေပေးမှာဖြစ်ပါတယ်အရင်ဆုံးအနေနဲ့ကျွန်တော်တို့ related reference ကတော့ကျွန်တော်တို့ပုံမှန် auto fill ဆွဲချတဲ့ပုံစံအတိုင်းပဲကျွန်တော်တို့အလုပ်လုပ်တာဖြစ်ပါတယ်အခုဒီမှာဆိုရင်ကျွန်တော်တို့ဒီရဲ့စာရင်း file လေးမှာဆိုရင်unit တွေရှိမယ် quantity တွေ price တွေရှိမယ် amount ကိုလိုချင်လို့ဆိုရင်ကျွန်တော်တို့ကညီမျှခြင်းလေးထုတ်ပြီးတော့မှ quantity နဲ့ price နဲ့ကိုကျွန်တော်တို့ကမြှောက်လိုက်မယ်ပြီးရင်တော့ကျွန်တော်တို့ enter လေးခောက်လိုက်မယ်ဒါဆိုရင်တော့ကျွန်တော်တို့သက်ဆိုင်ရာ amount လေးတွေထွက်လာမှာဖြစ်ပါတယ်အောက်မှာကျန်နေတဲ့ cell ခွက်လေးတွေကိုတော့ကျွန်တော်တို့တစ်ခွက်ချင်းလိုက်ပြီးတော့မှသက်ဆိုင်ရာ formula တွေမတွက်တော့ဘဲနဲ့ auto fill လေးနဲ့ကျွန်တော်တို့ဆွဲပြီးတော့မှချလိုက်ပါတယ်အခုလိုမျိုးလေး auto fill ဆွဲချလိုက်တယ်ဒါကတော့ကျွန်တော်တို့အခုလောလောဆယ် related reference မှာဆိုရင်တော့ auto fill ဆွဲချလိုက်တဲ့အချိန်မှာဆိုရင်သူက related reference အနေနဲ့ပဲအလုပ်လုပ်တာဖြစ်တဲ့အတွက်ပုံမှန်အတိုင်းပဲသူက auto fill လေးဆွဲချပြီးတော့မှအသုံးပြုရတာပေါ့နော်ကျွန်တော်တို့ပုံမှန် auto fill ဆွဲချနေတဲ့ပုံစံသဘောတရားတွေကဒါ related reference အရာကျွန်တော်တို့လုပ်တာဖြစ်ပါတယ် related reference ဆိုတာကဘယ်လိုမျိုးလုပ်လဲဆိုရင်သက်ဆိုင်ရာကျွန်တော်တို့ column တွေ row တွေကိုသူ့လိုတစ်ခွက်ချင်းအောက်ကိုတိုးပေးသွားတဲ့ပုံစံမျိုးကိုကျွန်တော်တို့ဖြစ်ပါတယ်အခုဒီမှာဆိုရင်ကျွန်တော်တို့ကိုတွက်ချက်ထားတဲ့ formula လေးကိုကြည့်လိုက်လို့ဆိုရင်D2 အမြောက် E2 ပေါ့နော် D2 အကွက်နဲ့ကျွန်တော်တို့ E2 အကွက်နဲ့ကိုကျွန်တော်တို့မြောက်ထားတယ်လို့ပြောထားပါတယ် auto fill ဆွဲလိုက်တဲ့အချိန်မှာအောက်ကဆဲခွက်လေးကိုရောက်သွားတဲ့တပြိုင်နက်ကျွန်တော်တို့ D2 မဟုတ်တော့ဘဲနဲ့ D3 ဆိုပြီးတော့မှအောက်ကိုရောက်သွားတယ် E3 ဆိုပြီးတော့မှရောက်သွားတယ်ဒီလိုမျိုးကျွန်တော်တို့အောက်ကဆဲခွက်လေးတွေကိုလိုက်ပြီးတော့ကြည့်လိုက်လို့ဆိုရင်သက်ဆိုင်ရာကျွန်တော်တို့ဆဲခွက်လေးတွေသက်ဆိုင်ရာ column တွေ row တွေကိုသူ့လိုအောက်ကိုတစ်ခွက်ချင်းတိုးပေးသွားတဲ့ပုံစံမျိုးကိုကျွန်တော်တို့က related reference လို့ကျွန်တော်တို့ခေါ်ပါတယ်ပြီးရင်နောက်တစ်ခုကကျွန်တော်တို့ absolute reference ဆိုတာကတော့အခုဒီမှာသိတာထင်ရှားအောင်ကျွန်တော်ဇယားလေးနဲ့မြင်သာအောင်ပြပေးထားပါတယ်ကျွန်တော်တို့သက်ဆိုင်ရာပစ္စည်း item တွေရှိမယ်သူတို့တွေရဲ့ quantity အရေအတွက်တွေရှိမယ်ဒီမှာကျွန်တော်တို့ကဈေးနှုန်းကတော့အတူတူပဲပေါ့ဒီပစ္စည်းတွေမှာကျွန်တော်တို့ကအရေအတွက်တွေဘလောက်ပဲများသူ့ရဲ့ဈေးနှုန်းတန်ဖိုးကတော့1500ပဲကျွန်တော်တို့ဖြစ်မယ်ဒါဆိုရင်ကျွန်တော်တို့မြောက်ကြည့်လိုက်မယ်ညီမျှခြင်းလေးထိုးကြည့်ပါမယ်ဒီရဲ့ quantity ရဲ့အမြောက်ဒီရဲ့1500ရဲ့ကျွန်တော်တို့ကမြောက်လိုက်မယ်အန်တာလေးခောက်လိုက်တာနဲ့သူနဲ့သက်ဆိုင်တဲ့အဖြေလေးထွက်လာတယ်ဒီမှာတော့ကျွန်တော်တို့ကဘာမှမဖြစ်သေးဘူးဒီတော့အောက်ကဆဲခွက်လေးတွေကိုကျွန်တော်တို့ကသက်ဆိုင်ရာအဖြေတွေထွက်ဖို့ရာအတွက် related reference လို့ပဲကျွန်တော်တို့ဒီမှာ auto fill လေးဆွဲချလိုက်တဲ့အချိန်မှာအဖြေတွေမထွက်နိုင်တော့တာကိုကျွန်တော်တို့တွေ့ရပါတယ်ဒီလိုမျိုးကျွန်တော်တို့ကပရအတူတူပဲဖြစ်နေပြီးတော့မှ quantity တွေကိုကျွန်တော်တို့ကမြောက်ချင်တယ်ဆိုရင်ဒီရဲ့1500ဆိုတဲ့အကွက်လေးကိုကျွန်တော်တို့ကပုံသေးထားခဲ့ရတော့မယ်ဒါကြောင့်ကျွန်တော်တို့ကဒီလိုမျိုးကိုပုံသေးထားခဲ့ခြင်းတဲ့ဆဲခွက်လေးတွေနဲ့သက်ဆိုင်ရာအရေးအတွက်တွေနဲ့မြောက်ချင်တယ်ဆိုရင်တော့ absolute reference အတိုင်းပဲကျွန်တော်တို့သုံးပေးရပါတယ် absolute reference မှာကျွန်တော်တို့ကအခုဒီမှာဘာမှမလုပ်ရသေးတဲ့အတွက် auto fill လေးဆွဲချလိုက်တဲ့အချိန်မှာအခုလိုမျိုးလေးတွေသူကအဖြေတန်းပြီးတော့မှမထုတ်ပေးနိုင်တာကိုကျွန်တော်တို့တွေ့ရပါတယ်ဒီတော့အဖြေတွေမှန်ဖို့ရာအတွက်ကျွန်တော်တို့က price ဆိုတဲ့1500ဆဲခွက်လေးကိုကျွန်တော်တို့ပုံသေးထားခဲ့ရမှာဖြစ်တဲ့အတွက်သူ့ရဲ့ဆဲခွက်လေးကိုကျွန်တော်တို့ lock ခတ်ထားခဲ့ပေးရပါမယ် lock ခတ်ချင်တယ်ဆိုရင်တော့ကိုတွက်ချက်ထားတဲ့ formula တွက်ထားတဲ့ဆဲခွက်လေးမှာ click နှစ်ချက်နဲ့ပြီးရင်ကျွန်တော်တို့ကအခုဒီမှာ absolute reference အရာ C3 ရဲ့ D1 ရဲ့ကျွန်တော်တို့ကမြောက်ထားပါတယ်ဒီတော့ကျွန်တော်တို့က C3 ပြီးရဲ့အောက်မှာ C4 C5
column တွေကိုတော့အောက်ကိုဆင်းသွားမယ်ဒီလိုမျိုးဆင်းသွားကြတာဖြစ်တဲ့အတွက်သူ့ရဲ့ C3 ဆိုတဲ့ဆဲကွက်ကိုတော့ကျွန်တော်တို့က lock ခတ်စေရမလို့1500ဆိုတဲ့ဆဲကွက်လေးမှာတော့သူ့ကို column တွေလည်းမရွေးချင်တော့ဘူး row တွေကိုလည်းမရွေးချင်တော့ဘူးဒီရဲ့1500ဆိုတဲ့ဆဲကွက်လေးကိုပုံသေး lock ခတ်ထားခဲ့ကြတာဖြစ်တဲ့အတွက်ပုံသေးထားခဲ့ကြတာဖြစ်တဲ့အတွက်သူ့ကိုကျွန်တော်တို့ lock ခတ်ပေးခဲ့ဖို့လိုပါတယ်ဒါကြောင့် D1 ဆိုတဲ့ဆဲကွက်လေးမှာကာစာလေးချမယ်သူ့ရဲ့ရှေ့မှာပဲချသူ့ရဲ့နောက်မှာပဲချကျွန်တော်တို့ရတယ်ဒီလိုမျိုးလေးချပြီးသွားပြီဆိုရင်တော့ keyboard ကနေပြီးတော့ F4 လေးနဲ့ lock ခတ်ခဲ့ရပါမယ်ကိုကဒီ laptop keyboard လေးတွေသုံးနေဆိုရင်တော့ F1 နဲ့ F4 နဲ့ကိုကျွန်တော်တို့နှိပ်ပြီးတော့မှ lock ခတ်ခဲ့လိုက်ရပါမယ်ဒီလိုမျိုး lock ခတ်လိုက်တဲ့အချိန်မှာ F1 နဲ့ F4 ကိုနှိပ်လိုက်တဲ့အချိန်မှာဆိုရင် D1 ဆိုတဲ့ D ရဲ့ရှေ့မှာလည်းဒေါ်လာဆိုင်းလေးဝင်လာတယ်1ရဲ့ရှေ့မှာလည်းကျွန်တော်တို့ဒေါ်လာဆိုင်းလေးဝင်လာပါတယ်အခုလိုမျိုးကျွန်တော်တို့ကဒေါ်လာဆိုင်းလေးတွေကိုဝင်ပြီးဆိုရင်တော့ကျွန်တော်တို့ရသွားပါပြီအန်တာလေးခောက်လိုက်ပါမယ်ပြီးရင်တော့သူ့ရဲ့ဆဲကွက်လေးကို auto fill ပြန်ပြီးတော့ဆွဲကြည့်လိုက်တဲ့အချိန်မှာဆိုရင်အဖြေလေးတွေအားလုံးကျွန်တော်တို့မှန်သွားတာကိုတွေ့ရပါလိမ့်မယ်အခုလိုမျိုးကျွန်တော်တို့ကဆဲကွက်တစ်ကွက်ထဲကိုပုံသေးထားပြီးတော့မှတွက်ချင်တဲ့အခါမျိုးတွေတွက်ချက်ရတော့မဲ့အခါမျိုးတွေမှာဆိုရင်တော့ lock ခတ်ပြီးတော့မှတွက်တဲ့ပုံစံလေးဖြစ်ပါတယ်ဒါကိုတော့ကျွန်တော်တို့က absolute reference type လို့ကျွန်တော်တို့ခေါ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ main reference type ကိုကျွန်တော်တို့ဆက်ပြီးတော့သွားပါမယ် main reference type မှာဆိုရင်တော့အခုဒီမှာကျွန်တော်သိတာထင်ရှားအောင်နံပါတ်စင်လေးတွေ item တွေ normal price တွေရှိထားတယ်ဟောကားတစ်စီးကိုကျွန်တော်တို့က350ရှိမယ်ပေါ့ဟာ motorcycle တစ်စီးကိုတော့ကျွန်တော်တို့35သိန်းရှိမယ်ပေါ့ဒါလေးတွေကတော့ကျွန်တော်တို့ပုံမှန်ဈေးနှုန်းလေးတွေပေါ့နော်အဲ့တော့သူ့ကိုကျွန်တော်တို့ကဒီအောက်မှာ discount price discount ချပေးမယ် discount ကိုမှကျွန်တော်တို့က quarter လေးတွေနဲ့သတ်မှတ်ပြီးတော့မှ discount ချပေးမယ်ပထမဆုံး quarter 1မှာဆိုရင်တော့ကျွန်တော်တို့က 10% discount ချမယ်second quarter မှာဆိုရင်တော့ကျွန်တော်တို့ဒီမှာ15% discount ချမယ်ပေါ့အဲတတိယကျွန်တော်တို့ quarter မှာဆိုရင်တော့20% discount ချမယ်ဆိုပြီးတော့မှ discount လေးတွေကျွန်တော်တို့ချပေးမယ်ဒါဆိုရင်ကျွန်တော်တို့ဒီရက်ထဲကနေပြီးတော့မှသူ့ရဲ့ percentage ကိုနှုတ်ပြီးတော့မှဒီမှာကျွန်တော်တို့အဖြေလေးတွေတွက်ပေးရတော့မယ်ဒါဆိုပုံမှန်အတိုင်းပဲတွက်လိုက်ပါမယ်ညီမြချင်းလေးထိုးလိုက်မယ်ဒီရဲ့ဆဲကွက်လေးကအနှုတ်လိုက်ပါမယ်သူ့ရဲ့ normal price ထဲကနေပြီးတော့အနှုတ်ပါတယ်ပြီးရင်တော့ green လေးစမယ်ဒီရဲ့ဆဲကွက်လေးကိုပဲအမြောက် 10% နဲ့ကျွန်တော်တို့စားလိုက်ပါမြောက်လိုက်ပါမယ်ပြီးရင်တော့ green လေးပြန်ပိတ်အန်တာလေးခောက်လိုက်တာနဲ့တပြိုင်နက်သက်ဆိုင်ရာအဖြေလေးတွေဒီမှာထွက်လာတာကိုကျွန်တော်တို့တွေ့ရပါလိမ့်မယ်ဒီလိုမျိုးပထမဆုံးဆဲကွက်လေးမှာတော့အဖြေထွက်တာမှန်တယ်သူ့ကိုအောက်ကိုဆွဲကြည့်လိုက်တယ်ဆိုရင်အဖြေတွေကလွဲနေတတ်တယ်ဘေးကိုဆွဲကြည့်မယ်ဆိုရင်အဖြေတွေကကျွန်တော်တို့မထွက်တာမျိုးတွေတွေ့ရမယ်ဒီလိုမျိုးကျွန်တော်တို့ကဘာကြောင့်မထွက်လဲဆိုရင်သူ့မှာကျွန်တော်တို့တွက်ချက်လိုက်တဲ့ formula အရအခုဒီမှာကျွန်တော်တို့က C2 ဆိုတဲ့ဒီအကွက်လေးရယ်ပြီးရင်ဒီရဲ့ 10% discount ရယ်ကိုကျွန်တော်တို့ကမြောက်ပြီးတော့မှ DC2 ဆိုတဲ့အကွက်ထဲကနေပြီးတော့နှုတ်ထားတာဖြစ်တယ်ဒီတော့ဒီရဲ့ C2 ဆိုတဲ့အကွက်လေးကိုကျွန်တော်တို့ကြည့်လိုက်လို့ဆိုရင် C2 ဆိုတဲ့အကွက်လေးမှာအောက်ကိုကျွန်တော်တို့က auto face ဆွဲတဲ့အချိန်မှာသူ့ရဲ့အောက်ကို row တွေကတော့ဆက်ပြီးတော့သွားမယ် column တွေကိုတော့ဘေးကိုမရွေ့ချင်တာဖြစ်တဲ့အတွက်သူ့မှာကျွန်တော်တို့က column ကို lock ခတ်ပေးရမယ် row တွေကိုတော့ကျွန်တော်တို့ lock ခတ်ထားခဲ့စရာမလိုဘူးဒါဆိုရင် row နဲ့ column ဘယ်လိုခွဲလဲဆိုရင် column တွေက ABCD တွေကို column လို့ခေါ်ပြီးတော့ row တွေက1 2 3လို့ခေါ်တယ်ဒီမှာကျွန်တော်တို့က C2 ဆိုတော့ C column row number 2ပေါ့ဒါဆိုကျွန်တော်တို့က C column ကိုတော့ lock ခတ်ထားခဲ့ရမှာဖြစ်တဲ့အတွက်သူ့ကိုကျွန်တော်တို့ lock ခတ်လိုက်ပါမယ် keyboard ကနေ F1 နဲ့ F4 ကိုတစ်ချက်နှိပ် lock ခတ်လိုက်မယ်အခုကျွန်တော်တို့ F1 F4 ကိုနှိပ်လိုက်တဲ့အချိန်မှာသူကC column ကို row number 2ကိုနှစ်ခုလုံးကိုကျွန်တော်တို့ lock ခတ်ထားတာကိုတွေ့ရပါတယ်ကျွန်တော်တို့ lock ခတ်ချင်တာကဒီ C column တစ်ခုတည်းကိုပဲ lock ခတ်ချင်တာဖြစ်တဲ့အတွက်နောက်ထပ် F4 လေးကိုတစ်ချက်နှိပ်ပေးမယ် laptop keyboard သုံးတဲ့သူတွေက F1 နဲ့ F4 ကိုတွဲနှိပ်ပေးရပါမယ်အခုဒီမှာကျွန်တော်တို့ F1 နဲ့ F4 ကိုတစ်ချက်ထပ်နှိပ်လိုက်တဲ့အချိန်မှာ2ရဲ့ရှေ့မှာဒေါ်လာဆိုင်းလေးဖြစ်နေတယ်ဒါဆိုရင်ကျွန်တော်တို့နားလည်သဘောပေါက်ထားရမှာက row number 2ကို lock ခတ်ထားတယ်ဆိုတဲ့ပုံစံမျိုးဖြစ်သွားပါတယ်ကျွန်တော်တို့လိုချင်တာက C column ကို lock ခတ်ချင်တာဖြစ်တဲ့အတွက်နောက်ထပ် F1 နဲ့ F4 ကိုတစ်ချက်ထပ်ပြီးတော့နှိပ်ပါမယ် C ရဲ့ရှေ့မှာဒေါ်လာဆိုင်းလေးရောက်အောင်ထိကျွန်တော်တို့နှိပ်ပေးရပါမယ်အခုလိုမျိုးလေးကျွန်တော်တို့က C column ကို lock ခတ်ပြီးသွားပြီဆိုရင်တော့နောက်ထပ် C2 ဆိုတဲ့နေရာလေးမှာလည်း F1 F4 နှစ်ချက်ထပ်ပြီးတော့နှိပ်လိုက်မယ် C column ကို lock ခတ်ခဲ့မယ်ပြီးရင်နောက်တစ်ခုက C9 နဲ့ C9 ဆိုတာကတော့ကျွန်တော်တို့ဒီမှာ 10% discount ချပေးထားတဲ့အကွက်လေးကိုပြောတယ်သူ့မှာကျွန်တော်တို့ကကြည့်လိုက်လို့ဆိုရင် 10% ပြီးရင်အောက်က row တွေကိုတရိုးချင်းဆက်ပြီးတော့မသွားတော့ဘူး column တွေကိုတော့ဆက်ပြီးတော့သွားတယ်ဒါဆိုရင်ကျွန်တော်တို့က row ကို lock ခတ်ပေးခဲ့ရမယ် column တွေကိုတော့ lock မခတ်ရဘူးပေါ့ row ကို lock ခတ်မှာဖြစ်တဲ့အတွက် row number 9ဆိုတာကို lock ခတ်ပေးရမယ်
column C ကိုတော့ lock မခတ်ခါဒါဆိုရင်ကျွန်တော်တို့ဒီမှာ F1 နဲ့ F4 တစ်ချက်နေမယ် column ရော row ရောကိုကျွန်တော်တို့ lock ခတ်ထားတာကိုတွေ့ရပါတယ်နောက်တစ်ချက် F1 F4 ထပ်နှိပ်လိုက်ပါမယ်9ရဲ့ရှေ့မှာဒေါ်လာဆိုင်းလေးရောက်နေပြီဆိုရင်တော့ဒါ row ကို lock ခတ်ထားတယ်ဆိုတာလေးကိုကျွန်တော်တို့နားလည်ပေးထားဖို့လိုပါတယ်ဒါလေးတွေအားလုံးကျွန်တော်တို့က lock လေးတွေခတ်ပြီးသွားပြီဆိုရင်တော့ enter လေးခောက်လိုက်ပါမယ်ပြီးရင်သူ့ကိုကျွန်တော်တို့ကဘေးကိုပဲဆွဲအောက်ကိုပဲဆွဲကျွန်တော်တို့သက်ဆိုင်ရာအဖြေလေးတွေကျွန်တော်တို့မှန်မှန်ကန်နဲ့ထွက်ပေးလာတာကိုကျွန်တော်တို့တွေ့ရပါလိမ့်မယ်ဒါကတော့ကျွန်တော်တို့ mid reference လို့ခေါ်ပါတယ်အဲ့ဒီမှာကျွန်တော်တို့ auto fill တွေဆွဲတဲ့အခါမှာဒီရဲ့ reference type 3မျိုးအကြောင်းကိုကျွန်တော်တို့ကောင်းကောင်းနားမလည်သေးတဲ့သူတွေတော်တော်လေးများတာကိုတွေ့ရပါတယ်ဒီရဲ့သင်ခန်းစာလေးကလက်တွေ့လုပ်ငန်းခွင်မှာလည်းအရန်ကုန်မှာအသုံးဝင်မဲ့သင်ခန်းစာလေးတစ်ခုဖြစ်တဲ့အတွက်ကျွန်တော်မျှဝေပေးလိုက်တာဖြစ်ပါတယ်အဲ့ဒီမှာ reference type 3မျိုးရှိတယ်ပထမဆုံးတစ်ခုကကျွန်တော်တို့ related reference လို့ခေါ်ပါတယ်နောက်တစ်ခုကတော့ absolute reference လို့ခေါ်တယ်နောက်ဆုံးတစ်ခုကတော့ကျွန်တော်တို့ mid reference လို့ခေါ်ပါတယ် related reference ဆိုတာကတော့ကျွန်တော်တို့ပုံမှန်အတိုင်းသက်ဆိုင်ရာ formula တွေတွက်ပြီးတော့မှ auto fill ဆွဲလိုက်တဲ့အချိန်မှာ row တွေ column တွေသူ့လိုတဆင့်ချင်းသွားတဲ့ပုံစံမျိုးကိုကျွန်တော်တို့ related reference လို့ခေါ်ပါတယ်ပြီးရင်နောက်တစ်ခုက absolute reference absolute reference ဆိုတာကတော့ set quad တစ်ခုကိုကျွန်တော်တို့ကပုံသေးထားပြီးတော့မှတွက်ချင်တဲ့အခါမျိုးမှာကျွန်တော်တို့ absolute reference ပုံစံမျိုးနဲ့ကျွန်တော်တို့တွက်ပေးရပါတယ်ပြီးရင်နောက်တစ်ခုကတော့ mid reference ဆိုတာကတော့ column တွေ row တွေကိုခွဲပြီးတော့မှ lock ခတ်ပြီးတော့တွက်တဲ့ပုံစံလေးကို mid reference လို့ခေါ်တာဖြစ်ပါတယ်ဒါဆိုကျွန်တော်တို့အားလုံးနားလည်လောက်မယ်လို့ထင်တယ်ဒီရဲ့သင်ခန်းစာလေးကိုလိုက်ပြီးတော့လေ့ကျင့်တဲ့အခါမှာအခုကျွန်တော်ပြပေးတဲ့ပုံစံလေးတွေအတိုင်းမတူညီရဲ့ဇယားကွက်လေးတွေကိုဆွဲပြီးတော့မှလေ့ကျင့်ပေးလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မှမေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ်အဲ့ထဲမှာပါရှိတဲ့ set reference type 3မျိုးအကြောင်းကိုကောင်းကောင်းနားလည်သဘောပေါက်သွားပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာဒါမှကျွန်တော်သင်ပေးတဲ့သင်ခန်းစာလေးတွေကိုဗီဒီယိုတွေကတော့အမှန်တကယ်လိုက်ပြီးတော့လေ့ကျင့်နေပါတယ်လေ့လာနေပါတယ်ဆိုတာလေးတွေကိုကျွန်တော်ကိုယ်တိုင်လည်းသိရအောင်လို့ပါအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ